ဒီပီပီရုပ်မြင်သံကြားကိုရှုစားနေကြသူများကျမ်းမာချမ်းသာကြပါစေ။ဒီပတ်အတွင်းသတင်းတွေကိုတင်ဆက်ပါတော့မယ်။ပုဂံရှေးဟောင်းယဉ်ကျေးမှုဒေသကိုကမ္ဘာအမွေနှင့်စည်ရင်သတ်မှတ်ဖို့အတွက်ယူနက်စကိုကမကြခင်လာရောက်စစ်ဆေးဖို့ရှိနေပါတယ်။ထုံထုံသိမ်းပြဖို့ထားခဲ့တဲ့သတင်းပါခင်ဗျာ။ပုဂံရှေးဟောင်းယဉ်ကျေးမှုနယ်မြေကိုကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ရဲ့ကမ္ဘာအမွေနဲ့စည်ရင်သတ်မှတ်ရေးအတွက်ကိုမြန်မာအစိုးရကကြိုးပမ်းနေတာပါ။ပုဂံကိုကမ္ဘာအမွေနဲ့စည်ရင်ဝင်ရောက်ရေးအတွက်အချက်လက်ကိုတင်သွင်းရတဲ့ Nomination Dossier File တွေကိုပြည်နှစ်နိုင်ငံမှာရှိတဲ့ UNESCO ရုံးကိုပြီးခဲ့တဲ့ဇန်နဝါရီ25ရက်နေ့ကပေးပို့ထားပါတယ်။ဒီအချက်တွေကိုအခြေခံပြီး UNESCO ရဲ့ IMCON အဖွဲ့ကနေလက်ရှိဇူလိုင်လကနေစက်တင်ဘာလအတွင်းလာရောက်စစ်ဆေးဖို့ရှိတယ်လို့ရှေ့ဟောင်းသုတေသနဌာနကပြောပါတယ်။လာရောက်စစ်ဆေးမဲ့ကျွန်တော်ဒီ UNESCO ကကျွန်တော် Icon Mosque အဖွဲ့စီကိုလည်းကျွန်တော်တို့ဒါတွေကျွန်တော်တို့ပေးပို့ထားပြီးဖြစ်ပါတယ်။မကြခင်အချိန်တွင်းမှာလည်းဇူလိုင်နဲ့ကျွန်တော်တို့စက်တင်ဘာလဓာတ်တွင်းမှာလာရောက်အကဲဖြတ်မဲ့အဖွဲ့ဟာပုဂံဒေသကိုလာပြီးတော့ဒါအကဲဖြတ်ပြီးတော့သွားမှာဖြစ်ပါတယ်။သူရဲ့သဘောထားနဲ့ပုဂံရဲ့ရည်ချင်းမှုအမွေအနှစ်ဒေသကိုကမ္ဘာအမွေအနှစ်စီရင်အဖြစ်ဝင်ရောက်နိုင်ဖို့ရအတွက်သူရဲ့အကဲဖြတ်ချက်ကိုတော့ရှင်းနှစ်ဆမ်းပိုင်းလောက်မှာတော့ဒါကျွန်တော်တို့သိရှိရမှာဖြစ်ပါတယ်။ပကံဒီတော့ကိုကမ္ဘာအမွေနေစည်ရင်ဝင်ရေးဇုံရေးဆွဲတတ်မှတ်ဖို့အတွက်ဇုံနနမိတ်ရေးဆွဲရေး22ဦးကော်မတီကိုရင်းချင်းမှုဝန်ကြီးဌာနကနေတတ်မှတ်ခဲ့ပါတယ်။ဇုံနနမိတ်ပြမြေပုံရေးဆွဲခဲ့တဲ့နေရာမှာရှေ့ဟောင်းအမွေနေရှိတဲ့နေရာတချို့မှာအဝါရောင်ဂျားခံဇုံထဲတထားပြီးအမွေအနစ်လွတ်ကင်းတဲ့နေရာတွေကိုတော့အနီရောင်အမွေနေဇုံရှိရာအဖြစ်တတ်မှတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အခုကျွန်တော်တို့ပကံမှာလက်ရှိမြေပြင်အနေအထားဖြစ်ပျက်နေတာကဘယ်လိုလုပ်ဆိုတော့ဒီအထက်ကကမ္ဘာမွေနေစင်းဝင်ဖို့ကြိုးစားနေတယ်ဒီနောက်ွယ်မှာဘာလို့ဆိုတော့အခုအစောက်ဦးအစ်စ်တွေတကယ်အေရှန်မွန်နျူမန့်ဇုံဆိုတဲ့ MZ အတွင်းမှာရှိနေတဲ့တကယ်အစောက်ဦးနဲ့အနီးကပ်ဆုံးနေရာတွေမှာရှိနေတဲ့ဟိုတယ်ကြီးတွေလုပ်ငန်းရှင်ကြီးတွေရဲ့စီးပွားရေးတွေမှာအစောက်ဦးအစ်စ်တွေထပ်တိုးလာတာကဟိုမဖြစ်သင့်ဘူးပေါ့ဗျာနော်ရှီအောင်အမွေနေအစောက်ဦးတွေတကယ်ရှိနေပါလျက်နဲ့ဘာဘာဇုံဖြစ်တတ်မှတ်လိုက်တာတော့တကယ်ကိုဒီစားကန်တယောက်အနေနဲ့စိတ်မကောင်းဘူးဗကန်ရှီအောင်ရင်ကျုပ်နယ်မေကို1996ခုနှစ်ကလည်းကမ္ဘာအမွေအနှစ်စင်းဝင်ဖို့တင်ပြခဲ့ပြီးတမတ်ချက်တွေမကိုက်ညီတဲ့အတွက်ပယ်ချခြင်းခံခဲ့ရပါတယ်။လက်ရှိပုဂံဒေသမှာလည်းကွန်ကရစ်လမ်းတွေခင်းတာရှုခင်းကြည့်လူလုပ်ကုန်သူတွေတိဆောက်နေတာတွေဟာကမ္ဘာအမွေအနှစ်စင်းဝင်ရေးကိုထိခိုက်နိုင်တယ်လို့ပုဂံဒေသကံတွေကပြောပါတယ်။ UNESCO ရဲ့ Icon အဖွဲ့ဟာပုဂံဒေသကိုစစ်ဆေးဖို့တရားဝင်ရောရိုးဝဲအဖွဲ့တွေပါဆင်လွတ်ပြီးပုဂံကိုကမ္ဘာအမွေအနှစ်စင်းဝင်ရေးမွန်ရေးကိုဆုံးဖြတ်ကြမှာပါ။ဒီဆုံးဖြတ်ချက်တွေကိုအခြေခံပြီး2019ခုနှစ်အင်ဒိုနီးရှားနိုင်ငံမှာကျင်းပမဲ့ UNESCO ရဲ့အစည်းအဝေးမှာပုဂံကိုကမ္ဘာအမွေအနှစ်စင်သတ်မှတ်တင်မတင်ဆုံးဖြတ်သွားမှာပါကျွန်တော်ထွန်းထွန်းသိမ့်ပါတရုတ်ဆောင်ဒါရိုက်တာတီဟတင်ဆိုးကိုဗတိမှုဆွဲချက်နဲ့လိန်လေတိုင်ကြားခဲ့တာနဲ့ပတ်သက်လို့ရာဇဝတ်ကြောင်းရရောတရားမှကြောင်းရပါအေးအေးယူနိုင်ပြီးအင်ကူနေနဲ့ပတ်သက်တဲ့ဥပဒေမဖြစ်မနေပြဋ္ဌာန်းဖို့လိုအပ်နေတယ်လို့ပညာရှင်တွေကအကြံပြုပြောဆိုလိုက်ပါတယ်အာကာပြဖို့ထားခဲ့ပါတယ်ခင်ဗျာတရုတ်ဆောင်ဒါရိုက်တာအကယ်ဒမီတရားတင်ဆိုးကိုမရိမှုနဲ့ဆွဆွဲခဲ့တဲ့အမှုမှာချန်ယာပါပွဲစားဒေါ်ညိုအိကူမျိုးသမီးခင်မာညိုခေါ်ခင်မာမြင့်တို့ကိုတော့လိန်လဲထွက်ဆိုမှုနဲ့ရဲတပ်ဖွဲ့ကရေးယူသွားမယ်လို့ဇူလိုင်လ18ရက်နေ့မွန်လွယ်ပိုင်းကထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်အခုနောက်ဆက်တွဲအခြေအနေအနေနဲ့ဒီဖြစ်စဉ်မှာပူးပေါင်းပါဝင်ခဲ့တဲ့ဆိုပြီးတော့တာဝန်မျိုးနဲ့153လမ်းကထွန်းတောက်ကျိုးဆောင်ကုမ္ပဏီရဲ့ပိုင်ရှင်ဒေါ်မြင့်ကိုလည်းထောင်ဒဏ်10နှစ်ထိကျနိုင်တဲ့ဂျန်စာကြီးပုံမှ389မြင်းဆောင်134နဲ့ဆက်ပြီးတော့မှုဖွင့်ထားပါတယ်အခုကျွန်တော်ရောက်နေတဲ့နေရာကတော့ရန်ကုန်တိုင်းဒေသကြီးတင်ကန်းကျွန်းမြို့နယ်ပြည်တော်စုရိတ်မွန်အိမ်ယာဖြစ်ပါတယ်အခုကျွန်တော်နောက်မှာမြေတွေ့နေရတဲ့ခရမ်းရောင်တဲ့အိမ်ကတော့တရုတ်ဆောင်ဒါရိုက်တာအကယ်ဒမီတရားတင်ဆိုးနဲ့အကယ်ဒမီတရုတ်ဆောင်စင်မာဦးတို့မိသားစုနေထိုင်တဲ့အိမ်လည်းဖြစ်ပါတယ်ခင်ဗျဒီအိမ်မှာဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့အမှုနဲ့ပတ်သက်ပြီးတော့ဆက်လက်လှုပ်ဆောင်သွားမယ့်အခြေအနေတွေကိုလာရောက်မင်းမြန်ခဲ့ပြီမဲ့တရားတင်ဆိုးနဲ့ဇင်မာဦးတို့လက်ရှိမှာတော့အိမ်မှာမရှိဘူးလို့ဒါဖြေဆိုကြပါတယ်အမှုနဲ့ပတ်သက်ပြီးတော့လည်းဒီနေ့မှာဆက်လက်ရင်ဆိုင်သွားမယ့်အခြေအနေတွေကိုဒါရှေ့နေနဲ့ဆက်လက်တိုင်ပင်သွားမယ်လို့သူတို့မိသားစုနဲ့နှီးဆက်တဲ့အတိုင်းဝန်ကပြောဆိုကြပါတယ်ခင်ဗျဒီလိုလိန်လေတိုင်ကြတဲ့ဖြစ်စဉ်ပေါ့နင့်နာသူကာယကံရှင်တွေအနေနဲ့ရာဇဝတ်ကြောင်းရရောတရားမှကြောင်းရပါတရားဆွဲဆိုရေးယူနိုင်တယ်လို့ဥပဒေပညာရှင်တွေကပြောဆိုကြပါတယ်ရာဇဝတ်ကြောင်းရလည်းအရေးယူလို့ရတယ်နောက်တစ်ခါတရားမအကြောင်းရလဲရော်ကြီးတောင်းလို့ရတာပေါ့။ဥမာဒီခုနကခင်မာညိုကပတ်စံမရှိမယ်လို့ဒီကုမ္ပဏီကဟလာသူတို့အကျိုးဆောင်ဟွာတို့အတိပြက်မှုနဲ့တရားဆွဲရော်ကြီးတောင်းလို့ရတယ်။အဲ့တော့ဥပဒေကတော့
ကာကွယ်ခွင့်ကုစားခွင့်နေရာတော့ပေးထားပါတယ်ဥရီရတော့ဒါပြင်ခုဖြစ်စဉ်ရမြန်မာနိုင်ငံမှာအိမ်ကူပွဲစားတွေနဲ့ပတ်သက်ပြီးဥပဒေတရမဖြစ်မနေလိုအပ်လာပြီလို့ထောက်ပြကြပါတယ်အိမ်အကူနဲ့ပတ်သက်တော့တိကျတဲ့ဥပဒေပေါ့နော်အဲရှိရမယ်နောက်တစ်ခုကရှိသင့်တယ်ပေါ့နော်နောက်တစ်ခုကအကျိုးဆောင်လုပ်ငန်းတွေနဲ့ပတ်သက်လို့ registration မှတ်ပုံတင်ရမယ်မှတ်ပုံတင်မရှိဘဲနဲ့ဒီလိုလုပ်နေရင်တော့နောက်ဒီပြဿနာမျိုးတွေရှိပါတယ်ကျမတို့အိမ်ရှင်ဘက်ကောအိမ်ကူဘက်ကောနှစ်ဦးနှစ်ဖက်စလုံးမှာပေါ့နော်ဒီတကယ်ဟို safety ဖြစ်ဖို့အတွက်ကျမတို့ကြည်ရင်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီအိမ်ကူဥပဒေကိုဒါပြဋ္ဌာန်းလိုက်မယ်ဆိုလို့ရှိရင်ကျမတို့ဒါမဖြစ်မနေဆိုရင်နှစ်ဖက်အလုပ်ရှင်နဲ့အလုပ်သမားကျမတို့ဒီစိတ်ရောအလုပ်ရှင်တွေမှာလို့ပဲပေါ့နှစ်ဖက်အလုပ်ရှင်နဲ့အလုပ်သမားစာချုပ်တွေချုပ်ဆိုရတာတွေရှိလာမယ်။အဲ့ဒါဆိုပို့ပြီးတော့လည်းပဲ safety တွေဖြစ်လာတယ်ပေါ့နော်။တေယုဆောင်ဒါရိုက်တာအကယ်ဒမီတရားတင်ဆိုကိုရှင်နှောင်းမြွတ်နေနေအိမ်ကူခင်မညုခခင်မမြင့်ကဇူလိုင်လ14ရက်နေ့ညနေပိုင်းကသူ့နာရဲစခန်းမှာအာမပြုခြင်းမှုနဲ့အမှုဖွင့်ခဲ့တာဖြစ်ပါတယ်ဒီဖြစ်စဉ်ကိုကျေတပ်ဖွဲ့က၄ရက်အတွင်းစုံစမ်းစစ်ဆေးခဲ့ပြီးဇူလိုင်လ18ရက်နေ့မွန်လယ်ပိုင်းမှာတော့လိန်လေတိုင်ကြားတယ်ဆိုတာကိုဖော်ထုတ်နိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်အာကာပါမြန်မာနိုင်ငံမှာကလေးလူသားဥယျတန်းခွဲကျော်အထိရှိနေပြီးစံချိန်တင်မြင့်တက်လာတယ်လို့လူ့အခွင့်အရေးလှုပ်ရှားတဲ့အဖွဲ့အစည်းတွေကပြောဆိုလိုက်ပါပြီဇေယျချမ်းအေးပြပုတ်ထားခဲ့ပါတယ်ခင်ဗျာ2014ခုနှစ်သံဃောင်းစင်းပါချက်လက်တွင်နောက်ဆက်တွဲသူတည်တနာပြုချက်တွေအရမြန်မာနိုင်ငံမှာအသက်5နှစ်ကနေ18နှစ်အတွင်းကလေးတငယ်လှုပ်သားပေါင်းတသန်းခွဲကျော်အထိရှိလာတယ်လို့ဆိုပါတယ်ဒီလောက်ထိကလေးတငယ်လှုပ်သားအရေးတွင်းမြင့်မာလာပေမဲ့အစိုးရနဲ့လွှတ်တော်ပိုင်းကဖြေရှင်းမှုဆောင်ရွက်မှုတွေအားနည်းနေသေးဖြစ်တယ်လို့ Equality မြန်မာရဲ့အမှုဆောင်ဒါရိုက်တာဦးအောင်မျိုးမင်းကဇူလိုင်20ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့ကလေးအလုပ်သမားတာစီယူဆွေးနွေးပွဲအပြီးမှာပြောဆိုပါတယ်တကောင်စီရင်ောက်တဲ့အချိန်မှာကျွန်တော်ပါစီရင်ထွက်လာခဲ့ဆိုမြန်မာနိုင်ငံမှာအသက်5နှစ်ကနေ18နှစ်အရွယ်မှာရှိတဲ့ကလေးပေါင်းတသန်းခွဲလောက်ကအလုပ်သမားဖြစ်လုပ်ငန်းတွေရကြရဒါဆိုတော်တော်ကြီးကိုဆူဆူဝါဖြစ်တဲ့အချိန်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘာမှာကလေးအလုပ်သမားဖြစ်တန်ပေါင်း150ရှိတဲ့အချိန်မှာမြန်မာနိုင်ငံဒီလောက်ပါတယ်ဆိုတာတော်တော်ကြီးအကြီးတွေ့ရညှင်းမာနေတယ်။ကလေးလုပ်သားတွေမြတ်ပြလာတာဟာအလုပ်သမားဝန်ကြီးဌာနတစ်ခုထဲမှာသာတာဝန်ရှိတာမဟုတ်ပဲကျမ်းမာရေးဝန်ကြီးဌာနပညာရေးဝန်ကြီးဌာနလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနတို့အပါအဝင်ဝန်ကြီးဌာနအားလုံးမှလည်းတာဝန်ရှိနေတယ်လို့ရဲဘက်အဖွဲ့သည်တာဝန်ရှိသူတဦးကပြောပါတယ်။14နှစ်ကအရင်ကပြီးဆုံးခြင်းဖြစ်နေတယ်။အဲ့တော့10နှစ်နဲ့အလုံးပြန်ဝန်ထမ်းပြီးဆုံးခြင်းတွေမှာအလုပ်ထွက်လာတဲ့ကလေးက10နှစ်နဲ့14နှစ်ကြာမွန်ဒါ19ခံတဲ့ကလေးဖြစ်သွားတယ်ဖြစ်သွားတယ်။အဲ့တော့ဥတည်ဒီရှင်းအောင်ညီဖို့အလဲလည်းနေမတည်မနေဆက်နေချင်တော့ဖြစ်တယ်။အဲ့ဒါဆိုရင်ဘဒုံချင်းအောင်ဦးတွေရပြီးအမူလတန်းတွေပဲတင်ရဆက်နေပြတာလေ။ဘဒုံချင်းအောင်ဦးတွေကိုဘုံကွာတင်ပြီးဖို့လိုတယ်ပေါ့နော်။ပြည်ပြည်ဆိုင်ရာအလုပ်သမားရေးအဖွဲ့ ILO ရဲ့စစ်တမ်းတွေအရမြန်မာနိုင်ငံမှာကလေးဥယျ12သန်းကျော်ရှိတဲ့အနက်12သိန်းကျော်ဟာလုပ်ငန်းခွင်ထဲမှာအလုပ်လုပ်ကန်နေကြရပါတယ်။အလုပ်လုပ်ကန်နေရတဲ့ကလေးဥယျတွေက6သိန်းကျော်ဟာအနယ်ရှိတဲ့လုပ်ငန်းခွင်ထဲမှာအလုပ်လုပ်ကန်နေရပါတယ်။ကျွန်တော်ကစီရချမ်းကြီးပါ။မြန်မာကျပ်ငွေတန်ဖိုးကျပြီးဒေါ်လာဈေးမြင့်တက်လာတာကိုဗဟိုဘဏ်အနေနဲ့ပြည်တွင်းကျပ်ငွေသုံးဆွဲစနစ်ကိုစနစ်တကျပြန်လည်စီစစ်ပြီးထိန်းချုပ်ဖို့လိုအပ်လာပြီလို့စီးပွားရေးပညာရှင်တွေကသုံးသပ်ထားပါတယ်သူစာလင်းပြပုတ်ထားပါတယ်ခင်ဗျာအမေရိကန်နဲ့တရုတ်ကုန်သွယ်ရေးစနစ်တွေကြောင့်ကမ္ဘာငွေဈေးမြင့်တက်လာပြီးနိုင်ငံအများပြားထိခိုက်မှုထိတဲ့အထဲမှာတော့မြန်မာနိုင်ငံကအစိုးဆုံးထိခိုက်တဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ခဲ့ပါတယ်ဒါကြောင့်ဗဟိုဘဏ်က2014ခုနှစ်မှာထုတ်ပြန်ခဲ့တဲ့ပြည်တွင်းမှာမြန်မာကျပ်ငွေနဲ့အယောင်းဝယ်လုပ်ဖို့ညွှန်ကြားချက်တွေကိုအခုချိန်မှာပြန်လည်ထိန်းချုပ်ဖို့လိုအပ်နေတယ်လို့ထိနေရောက်ရောက်အရေးယူဆောင်ရွက်ဖို့လိုအပ်လာပြီလို့ဆိုပါတယ်ဗဟိုဘဏ်ရဲ့လုပ်ပိုင်ခွင့်ကကျငွေပဲเนาะပေးချေပါเนาะဒေါ်လာကိုပြည်တွင်းမှာရောင်းဝယ်ဟိုအပေးချေလောက်တာတွေ့လို့ရှိရင်အေးယူမယ်နိုင်ငံခြားငွေချင်းငွေတွေဆက်တဲ့ဟာတွေဆက်အဲ့ဒါဒေါ်လာဈေးတက်နေတယ်ဒါပေမဲ့ခုနရမဲ့ဟာတွေရအောင်ဖန်တီးတော့ဗောเนาะခုနပြောတဲ့ loan exchange import export လုပ်နေတဲ့လူတွေဟိုမတမာတဲ့နှီးလုပ်နေလားဆိုတော့သူစီစစ်ပိုင်ခွင့်ရှိတယ်တော့နိုင်ငံခြားမှာတွားပြီးတော့အကောင့်ဖွင့်ခွင့်မရှိဘူးအိုဘန်ကခွင့်ပြုမှလာရင်ခွင့်ပြုခွင့်ဟိုဖွင့်ခွင့်ရှိတယ်။အဲ့မဟုတ်ဘန်ခွင့်မပြုဘဲနဲ့ဖွင့်ထားတာတွေဒါစီစစ်ထောက်နှမ်းအရေးယူပေါ့ BSI တို့ကလို့ねစုံစမ်းပေါ့ပြီးရင်အရေးယူပေါ့အဲ့ဘာဘဟုတ်ဘန်ကအခုအချိန်မှာအဲ့လိုဝင်ပါပြီးလောက်ရမယ်ဟာတဲ့လောက်ပါတော့လားပေါ့2018ခုနှစ်ဖေဖော်ဝါရီလဇန်ဘိုင်းလောက်တွေကအမေရိကန်ဒေါ်လာကိုညမကျပ်ငွေ1330ကျပ်ကနေဈေးတက်လာပြီးဇူလိုင်လအတွင်းမှာတော့1420နဲ့1430လောက်ထိဈေးမြင့်တက်ခဲ့တာပါဒေါ်လာဈေးတက်လာကြကြောင်းပြည်ပကတင်သွင်းတဲ့ကုန်ပစ္စည်းတွေဈေးမြင့်တက်လာပြီးပြည်တွင်းဈေးကွက်မှာအယောင်းဝယ်တွေပါပါလာတယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်
ကျွန်တော်နိုင်ငံကတော့ဒီနှစ်ပိုင်းရှိတာပေါ့ဒီဘီဘောက်ပို့တဲ့ export ပိုင်းဘီဘောက်အတင်းသွင်းတဲ့ import ပိုင်းပေါ့နော် export လုပ်တဲ့လူတွေအတွက်ကတော့သူကဒေါ်လာရတဲ့အကြောင်းမို့သူတို့ကတော့ဘာပြောအဆင်ပြေတာပေါ့နော် exchange rate မှာတချို့ကပို့လာတဲ့ပတ်စံမရသေးဘူးခုမှဝင်လာရတာရှိတယ်သူတို့အတွက်ကတော့ဒါမဆိုးဘူးပေါ့နော်ဒါပေမဲ့ဒီပိုင်းကတော့ခုနဘီဘောက်အတွင်းနဲ့ import လုပ်တဲ့အပိုင်းကျတော့သူကအဆင်မပြေဘူးပေါ့နော်အဲဒါဆိုဒီညော်လာဈေးတွေညင်းတဲ့တဲ့အကြောင်းမို့သူတို့ပေးချေရမယ့်နေရာမှာဒီဈေးတွေတက်သွားတဲ့အပိုင်းတွေဖြစ်တယ်နောက်တစ်ပိုင်းကတော့ဒီငွေစည်းတက်တဲ့ပြင်ကိုနောက်တစ်ခါဝယ်ရတာလည်းခါမှလည်းအခက်အခဲရှိတာပေါ့နော်။ဂုံမစည်းတော်တော်များများပြီးပါတင်းတင်းတာများတယ်။အဲ့တော့ဘာပဲပြောဒီဟာတွေကဈေးနှုန်းမြင့်တက်လာတဲ့သဘောရှိတာပေါ့နော်။အဲ့တော့အခြေခံဖြစ်တဲ့အခြေခံဂုံစည်းနှုန်းတို့နောက်ကြခြားလူသုံးဖို့မစည်းပေါ့နော်။ဈေးဝါဒါတွေကလည်းဈေးနှုန်းမြင့်တက်လာမှုအပိုင်းဖြစ်တာပေါ့နော်။နောက်လုပ်ငန်းလုပ်ရတဲ့နေရာမှာဈေးတက်လာတဲ့အတွက်ကြောင့်မလို့တော့ရောင်းဝယ်လဲကျသွားတာပေါ့နော်။ရောင်းတဲ့နေရာမှာဝယ်တဲ့လူတွေကရှော့သုံးတယ်။ဘာလုပ်ငန်းတွေအားလုံးကဘာပဲပြောတုံနေတဲ့သဘောတော့ဖြစ်သွားတာပေါ့နော်။ဒီဘက်ကအဓိကတင်သွင်းတဲ့ကုန်ပစ္စည်းတွေဖြစ်တဲ့73သည်စားသည်နဲ့ဆေးဝါးပစ္စည်းတွေပြင်တခြားလူသုံးကုန်ပစ္စည်းတွေဈေးမြင့်တက်လာတာကြောင့်တည်ယူပို့ဆောင်ရေးဈေးတွေမြင့်တက်လာပြီးအခြေခံလူတန်းစားတွေထိပါထိခိုက်မှုရှိလာတာပါ2016ခုနှစ်မှာတော့အမေရိကန်ဒေါ်လာကိုညီမကျပ်ငွေ1180ရှိခဲ့ပြီး2018ခုနှစ်ဇူလိုင်လအထိ1360အထိပေါက်ဈေးရှိခဲ့ပါတယ်အခုနှစ်ဇူလိုင်လ23ရက်နေ့မှာတော့အမေရိကန်ဒေါ်လာကိုညီမကျပ်ငွေ1420အထိပေါက်ဈေးရှိနေပါတယ်ကျွန်မကသူစာလင်းပါမြန်မာလိုရေးသားထားတဲ့ကမ္ဘာလူ့ကွင့်ရေးကြီးညာစာတမ်းကိုနားလည်ဖို့အခက်အခဲရှိနေတဲ့ချင်းတိုင်းရင်းသားတွေအတွက်ချင်းဘာသာ5မျိုးနဲ့ဘာသာပြန်ဆိုထုတ်ဝေလိုက်ပါတယ်စုစုတွဲပြပို့ထားခဲ့ပါတယ်ခင်ဗျာ မြန်မာဘာသာနဲ့ရေးသားထားတဲ့ကမ္ဘာလူ့ကွင့်ရေးကြီးညာစာတမ်းကိုနားလည်ဖို့အခက်အခဲရှိနေတဲ့ချင်းတိုင်းရင်းသားတွေအတွက်အဲ့ဒီစာတမ်းကိုချင်းဘာသာစကားတွေဖြစ်တဲ့ဆိုမီဖလန်ရှိုအရှိုနဲ့ခူမီစတဲ့ဘာသာ၅မျိုးနဲ့ဘာသာပြန်ဆိုထုတ်ဝေလိုက်ပါတယ်ကမ္ဘာလူခွင့်ရေးကြီးညာစာတမ်းပါအဆက်လက်တွေနဲ့ကိုက်ညီမှုရှိအောင်ဘာသာပြန်ဆိုတဲ့လုပ်ငန်းတွေကိုလှုပ်ဆောင်တာဖြစ်တယ်လို့ဇူလိုင်လ24ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံမျိုးသားလူခွင့်ရေးကော်မရှင်ရုံးမှပြုလုပ်တဲ့ဘာသာပြန်စာတမ်းမိတ်ဆက်တဲ့အခမ်းအနားမှာကော်မရှင်ဒူးဥက္ကဋ္ဌကပြောပါတယ်ဒီဘာသာကိုကျွန်တော်တို့ကမြန်မာလူကြီးပဲတဲ့မဖြစ်ဘူးတိုင်းရင်းသားတွေဟာဒီမြန်မာစာကိုမကျွမ်းကျင်ပဲနဲ့တိုင်းရင်းသားစာပေစကားကိုကျွမ်းကျင်တဲ့တိုင်းရင်းသားတွေအများကြီးရှိတယ်။အဲ့တော့ဒီတိုင်းရင်းသားတွေလက်ထဲကိုလည်းပဲကျွန်တော်တို့ဒါတွေရောက်အောင်ပို့ပေးရမယ်။ချင်းပြည်နယ်ရဲ့ဒီတာချင်းနေရကျွန်တော်တို့မှာဘာသာစကားကွဲပြားများပြားတဲ့တခြားတိုင်းနိုင်ငံလုံးရဲ့ညပိုင်ပတ်နဲ့ပြန်တဲ့နိုင်ရှင်တွေဆိုတော့ကျွန်တော်ပို့ပြီးတော့ပင်ရတယ်လို့ကျွန်တော်ရှင်ပြည်နယ်မှာလူဦးရေ9သိန်းကျော်နေထိုင်ပြီးအဲ့ဒီလူဦးရေရဲ့83ရာခိုင်နှုန်းကတော့ကြည်လက်ဒေသတွေမှာအများဆုံးနေထိုင်ကြတာပါရှင်ပြည်နယ်မှာနေထိုင်တဲ့ရှင်လူမျိုးစုတွေဟာတစုနဲ့တစုဘာသာစကားအပြောဆိုတွေမတူညီတာတွေတွေ့ရပြီးအများဆုံးဘာသာစကား9မျိုးလောက်ရှိပါတယ်ကျမကတော့စုစုတွေ့ပါဟုတ်ကဲ့ပါခင်ဗျာဒီမှာဒီမဲ့တပတ်အတွင်းသတင်းတွေရပ်နားလိုက်ရပါတယ်ခင်ဗျာကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူပါ